Pay that win. Pay that win. Are you at least 17 years old? Do you weigh more than 110 pounds? I've come to realize today, I would like to show why blood donors are in such desperate need and encourage you to take action to combat this need. There you go. That's it. It's at 40-something seconds. Oh, 800. จ้าวจ้าวพี่ว่าพี่กูก็จ้าวเวหาได้ออสโมพอดคาสต์3เดียวตั้วพี่ปิกอัพลงมาให้ป่ะเอ้ยเบียร์นี่ใช่ป่ะเนาะซอดุเลยป่ะมั้ยจ้าวออสโมพอดคาสต์3ออเดอร์เต็นท่าป่ะเนาะพรีออเดอร์เต็นท่าอ๋อตั้วตั้วก็เปียเอาแล้วซอดเพียงจ้าวพี่แล้วจ้าวพรีออเดอร์เต็นท่ายาวอ่ะป่ะเนาะยาวแล้วจ้าวเวได้เลยเวได้ก็อะกูว่าตั้วอยู่อ่ะมั้ยป่ะเจ้ากูเบียร์ใช่อ่ะเต็นท่าแล้วพี่ เดี๋ยวกูเอ็นจินมาขึ้นไปเราก็คุยดาเอ้ยเราก็คุยดาตรงเวลาไว้พี่ว่าซอดูอ่ะเดียวเวลาไว้สมอลริกเยสามวันแต่ก่อนนี้ก็เปลี่ยนใหญ่เนี่ยเออๆเวลาไว้อาจจะเอาซ้ายดีกว่าใช่ป่ะเอ็นยังเปลี่ยนได้ป่ะซอดจารุอันบ็อกซิ่งลงมาใช่ป่ะไม่ได้ สร้างจิตอ่ะโอเคสรุปว่าดีกว่าก็ออสโมพอดคาสต์3เนี่ยเป็นของออสโมฟูลิชป่ะเนาะบลูเนี่ยแล้วไม่ดีป่ะพี่ก็มาเปลี่ยนจิตมาไมค์ก็จ้ะรอดีออกกันอยู่ตอนนี้อ่ะป่ะเนาะอะแต่ไมค์เนี่ยตัวพี่ก็จ้ะรอกูฟอลโลวิ่งฟอลโลวิ่งหมดลงท้ายป่ะเนาะสรุปแล้วอย่างอ่ะแล้วตลอดไมค์ดิได้แม้อย่างน้อยก็จ้ะรอออสโมพอดคาสต์2ตรงอ่ะไม่ใช่ได้หาดูชื่ออ่ะเนาะอะแล้วบาเลยสรุป นู่นแหละวะเนาะนู่นแหละสัวบ่รู้บ่แม่นตู้ไล่ไปบ่ปูบิคิวใส่เนี่ยอ่ะเปียจิมาโหบ่รู้บ่แม่นตู้ไล่ไปบ่ปูบิคิวใส่เนี่ยอ่ะเปียจิมาโหปอกก็ตีเลยだแม้ตู้แท้ๆขาจ้ะรู้สิ extra ดิมันเนเน่ใส่กูปูบิ๋อเปียตรีท่าเลยคิวใส่อ่ะเลยวะเนาะบ่รู้สิมอเตอร์ลีดิอีปอมาชื่อดิกองนี้เนี่ยมอเตอร์ลีอ่ะเป็ดตัวเป็ดตัวได้เลยวะเนาะเป็ดตัวได้รู้สิเนี่ยยางกองมาสู้อย่างน้อยก็บ่มาลุไม่เอาเปียจนเป็ดตัวเนี่ยลุไม่เอาวะเนาะ สรอกูดีหามาก็จนมาปูพี่รอจี้ตัวได้บอดี้ဖြစ်ตัวแล้วเปียอะเย็นแล้วတော့ทูได้กูတော့ไม่ရှိတော့ဘူးเปียနောက်တစ်ခုอ่ะตัวครีเอเตอร์กองมาตรุမျိုးตรุမျိုးให้ไปตรุမျိုးนี่กูรู้เปียไม่ရှိอูเปียวันทูทรีตามิวตามิวให้ไปตรุမျိုးก็ไว้ไปถ้าတော့ยูยูหามาเนี่ยไปไปสรอ အဲ့လိုမျိုးတွေပါတော့အဲ့ဒါနေတိမ်းမဲ့ဆဲမဲ့ဆိုရင်အဆင်ပြေပါတယ်တကူရှိတာပေါ့နော်အခုကျွန်တော်ဂင်ဘယ်မတုံးတာကြာပြီဂင်ဘယ်မတုံးတာကြာအဲ့ဟာရောပြီးတော့ဒီနောက်ဂင်ဘယ်နဲ့ဆိုလို့ရှိရင်ကျွန်တော်ကကားဖလော့ရိုက်တော့ဒီအရှိ့ view ပဲရိုက်တာဆိုတော့ဂင်ဘယ်ကကင်နာအဲ့တော့ကင်နာဒါပေမဲ့ဒီကောင်3စင်ဂင်ဘယ်နဲ့လာတဲ့ကောင်ဆိုတော့ဂင်ဘယ် movement ကိုကျွန်တော်မလုပ်တတ်ဘူးနော်မလုပ်တတ်တော့ကျွန်တော်အခု face track ကင်နာပဲရိုက်နေရအောင်နော်ဖေးစ်ထရက်ကင်နဲ့အောင်မိရိုက်ရအဲ့ဒါမှကျွန်တော်ကျွန်တော်မှာစိုက်သူတွေရွှေ့သူရတယ်တော်သူ track လုပ်နေမှာ ကျွန်တော်တခြားနေရာလျှောက်ကြည့်နေတယ်တော်သူ track နေမှာပေါ့နော်မဟုတ်ဘဲနဲ့ဆိုကင်မရာ movement မလုပ်တတ်ဘူးဥမာရှေ့ရဟောက်ဘက်ကနေပြနေတယ်ဆိုကျွန်တော်မှာတိုင်ပတ်နေရအခုဒီကောင်တုံးကျက်နှိပ်လိုက်ရင်ရှေ့ပြောင်းသွားအဲ့လိုမျိုးဆိုတော့မိုက်တော့မိုက်ပါတယ်ကျွန်တော်မိုက်တယ်ဒီလိုထားတယ်တယောက်တည်းဖလော့ရက်တဲ့သူတွေအတွက်ကတော့ကျွန်တော်အဆင်ပြေပေါ့နော်အဲဝေးကြီးသွားလို့ရှင်ဒါမေးပါအဆင်
မသိဘူးဆားကြည့်မှမသိဘူးဟာဘယ်နော်မင်းဟိုအဆုံးမိုက်ဝိုင်ကြဘိုင်းညံ့တော့ရမှာဟာကျွန်တော်နိုင်ပြီဒီကောအော်ပတ်လေကြီးလားလိုက်သေးလားလိုက်တယ်ပတ်လေကြီးအပလေကြီးကအဲ့ဒါဆိုမြန်လည်းမြန်တယ်နော်နော်ပြီးသူပဲကြီးပဲလိုက်တယ်နော်ပြီးရေတော့ဘာနေနေတော့နေနေတော့နေနေတော့အဲ့ဒါတတ်နိုင်တာပေါ့နော်ဆိုတော့ဒီမှာဒီလိုမျိုးပေါ့ဒီလိုမျိုးငါကလည်းနိုင်တယ်အင်းကျွန်တော်ရှောက်လိုက်မှကြည့်ဝီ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 လာဝီဝီဝီ
အဲ့ဒီခုတော့မရတယ်တခုရှိတာတော့ iPhone ရဲ့ portable ဖြစ်တဲ့ဟာကြီးကိုမိမလားပဲကြည့်ရမှာနော်ရ iPhone တော့ iPhone ပဲကွာသိလားအဲ့ထက်ကောက်ထက်လေဖုန်းကြီးကရိုက်လို့ရနေတာကွာသိလားအဲ့ဒါကြီးကိုဘယ်လိုမှကြောက်လို့မရဘူးဒီက function ရဲ့စကားပြောတာငါတို့ဖုန်းကြီး tracking မပါဘူးလေအေးငါဖုန်းနေမှာ tracking မပါဘူးပြီးတော့တိုင်ပတ်တယ်ကွာရိုက်လို့ရှင်ဒီကောင်ကြီးကပို့တော့ easy ွားတယ်ဒါပေမဲ့ပို့ extra step တွေပို့ပါလာတယ်ပြီးရင် footage တွေထည့်ရအောင်မဖုန်းနဲ့တင်မလားအဲ့လိုမျိုးပဲပေါ့so ဒီနေ့တနေ့တာလေးရိုက်ကြည့်မယ်ပေါ့နော်ဘယ်လိုနေလဲတော့မသိကျွန်တော်ရှိမှာပစ္စည်းတွေကတင်တော့ရတန်းလို့ရအေးစေးပါမြေရ30လုံးလို့ရကျွန်တော်ဒီကောင်ရ30ဆန်းဝင်ရှိရကျွန်တော်ပြန်ပြည့်မကြိုက်ပြန်ရတန်းလိုက်လို့ရရော့ဆိုပြီးမိမယူတော့မရမိမယူတော့ရတန်းလို့မရဘူးနော် so okay white angle lens ဆိုတော့ကျွန်တော်မကြိုက်ဘူးပါလို့ဆိုတော့ဒီအခုမြင်နေရတဲ့ဟာကတော်တော်လေးအဆင်ပြေနေပြီပေါ့နော်ဒါပေမဲ့ tab white လို့ရှင်လဲ white တာကတော့ကျွန်တော် iPhone ပူကြိုက်တယ် white shot လို့ရှင်လို့13 mm လောက် shot white ကြီးလို့ရှင်လို့ရှင် iPhone ကပူကောင်းတယ်ဒီကော15 ဒီပဲရမယ်နဲ့15ဆိုတာအရန်မွိုက်ဘူး white တော့ white ပါတယ်ဒါပေမဲ့ဒီ white angle shot နဲ့တော့ကျွန်တော် white angle lens ဆိုတော့ကျွန်တော်မကြိုက်ဘူးတစ်ခါပြန်သိမ်းထားလိုက်တယ်မကြိုက်ဘူးဆိုဒီတိုင်းကိုပူကြိုက်တယ်ပေါ့နော်ဒီတိုင်းကိုပူပြီးတော့ကျွန်တော်ဟိုဖြစ်ပြီးနောက်တစ်ခုရှိရဲသူက product showcase ပါတယ်ဗောနော် product showcase ဆိုတာဒီမျိုးအရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီ action camera ဆိုလို့ရှိရင်ဗျာ focal lens မရှိဘူးဗောနော် focal lens ကအဲ့လိုမျိုးဒီလိုမျိုးမကစားနေတော့ကြည့်ရပြင်းတယ်ဗျာ GoPro လိုပါဘူးဆိုလို့ရှိရင်ကြည့်ရပြင်းတယ်ကတ်လာလို့ရှိရင် angle မရှိနောက်မှာဝါးဝါးကြီးတော့ပြင်းဖုန်းလေးပြလိုက်ရင်ဖုန်းလေးကြည့်ပါဦးဗျာအဲ့လေအာရောရောဖုန်းကိုပြပြီးတော့ tracking ကပြန်ပြီးတော့ตุลุนีไว้กว่า tracking เนี่ยมาจิตัวโฟนไลค์อ่ะเมโฟนมีโฟนหมัดไลค์โฟนไลค์ดิだめงัดแม่นาออกหมัดท่าเนี่ยไม่เอาพ่นน่ะมะอือไลค์น่ะมันเยอะชื่อมาตุนีไว้ดิตุนีไว้อ้ายไลค์ดิเนี่ยโฟนก็ไปชื่อไม่ทันดิงัดแม่นาออกโฟนท้าวมาอย่างงัดแม่นาออกท่าโฟนอ้ายเดี๋ยวเราก็กัดลงได้เฮ้ยสาวยันเราตัวเรากัดนี่บีมาจิโฟนมีจีนะไอ้ฟู้บล็อกอ่ะสมัยดิဖူဘလော့ကတော့မပါဘူးဆိုတော့သူက creator ကောင်မှမိုက်လဲပါတယ်ကွာမင်းဒီဟာတစ်လုံးနဲ့ဝယ်လိုက်ရင်ပြီးသွားပြီဘာလို့မလို့တော့ဒီလိုပြတယ်တော့ focus ပါပြန်စားပါမကွာဒီလိုပြတယ်အဲဒါကလည်းဆောင်းအောင်မင်းဖူကိုအမုတ်တခုတင်လိုက်တာအော်အေးဟုတ်တယ်နော်လည်းပြတယ်မလို့အဲ့ဒီမှာရှိရသေးပကံတယ်တယ်ဆိုတော့ကြိုက်ပါတဲ့ကြိုက်နေတိုင်းဘလော့ရိုက်ဖို့ကြာတော့ဟုတ်တခုတော့ရှိရတော့ vibe တခုတော့ပေးရပါဘာလဲဆိုတော့ဟိုမှာမင်းနေတိုင်းဘလော့ရိုက်ခြင်းတော့ငါဒါဘလော့ရိုက်နေတာလေဆိုပုံမှန်ဘိုင်းပြောဖုန်းနဲ့ရဖုန်းနဲ့ကမှရိုက်ခြင်းမရရဘူးအေးဟုတ်တယ်ဒီကနည်းတမျိုးလေးပြည့်လွတ်လည်အဲ့ဒါ GoPro မှာလည်းရတယ် GoPro အရင်တော့ဆိုငါ GoPro ငါ GoPro အရင်တော့ session လေးမင်းကပြပြဦးလေ session screen မပါတော့ sound mic တော့အဲ့မင်းကပြန်ကြည့်ကြင်တာဆိုအဲ့ရ footage ကြီးတခါမှတခါလည်းမမြင်မနေရတော့ဘွာအဲ့ V ရတမျိုးပဲအဲ့ V ရလည်းဖုန်းနဲ့ရိုက်တာတော့ပြင်းလာပြီကြာတော့မရိုက်ချင်တော့အဲ့လိုမျိုး vlog ရိုက်နေရလို့မတူဘူးသူပြောသလိုပေါ့နော်အဲ့ဟာကြီးကအဲ့ fight ကတော့ရအခုဒီဟာတော့အဲ့လိုမျိုး vlog ရိုက်တဲ့ fight တော့ရတယ်ဒါပေမဲ့ဒီကောင်ဈေးကအခု930ကျွန်တော်ပေးလိုက်ရအောင်နော်ဒေါ်လာ930နည်းတော့မနည်းဘူးပြန်တူလားဒါကဖုန်းနဲ့ရိုက်ရင်တခါလည်းပြန်ရတဲ့ချိန်မှာတော့ဒီနေ့တော့ဟာဒါလေးရိုက်လာတော့မတည်ပြီးတော့လည်းမူကပြောက်သွားပြင်းပြောက်သွားအဲ့တိုင်းမှာထားပါဆိုကျွန်တော်ဒီဟာနဲ့ review တွေ share လုပ်ကြည့်ပါမယ်အခုတော့အကြိုက်ဆုံးကတော့ကျွန်တော် camera တော့အကြိုက်ဆုံးပဲကျွန်တော် iPhone နဲ့ပူကောင်းတယ်ပို့မိုက်တယ် camera ကြီးတော့တော်တော်အကြိုက်တယ်ဒါပေမဲ့ camera ရဲ့ပြဿနာက stabilization မရှိဘူးပြီးတော့portable မဖြစ်ဘူးရိုက်ပြီးွားလို့ရှင်အဲ့ဒီဘယ်နှထားလို့ထားမှာမသိဘူးဟိုကကျွန်တော်အောက်ဆင်းသွားပြီဗျာဒီတန်းမှာတောက်ချပြောဟာယထားစေချင်ရောက်ပြီဆိုကျွန်တော်ကိစ္စရှိတယ်ဒီတက်မှာယထားကတ်ထုတ်တာပေါ့အဲ့ဒါကြီးကင်မရာကြီးကင်ထားပြီးကတ်ထုတ်တာကြီးကကေစင်းနက်စကတော့လွန်ရင်တခြားလူတွေကတိတ်ကေစင်းနက်စကဘလို့လို့လဲတော့ငါမသိဘူး full frame ကင်မရာကြီးနဲ့ကွာမင်းရိုက်တယ်ဆွဲတာမင်းတကယ်ចောင်းကျန်းတယ်အဲ့ဘဲကတော့သူ့ဟာကြီးတော့အလေးကြီးနေမှာဆိုအဲ့လန်စတယ်နည်းနည်းလေးတော့ပူပဲသလားမ
4K 60 เนี่ย มันยังไม่รู้ รู้ไล่ขนาดนี้อ่ะโอ้ได้ป่ะเอ้ยรู้ได้สั่นเลยครับเนี่ยรู้ได้ทีวีเนี่ยตลอดป่านี่มาพี่รู้ได้ถ้าดูรู้ไล่ขึ้นไปอ่ะรู้ไล่ตลอดไม่ขอดีมันถ้าตะแกรู้ไล่ไปไรซ่าล่ะไม่ดีวันอินสันซ่าไอ้ตะครูก็กองนะเฮ้ยอ่ะไม่ได้ว่ะเกรมิ่งอะพี่มาตลอดหมองเลยอะพี่มาจนกล้องมันไม่มีอ่ะหมองเม้นเนี่ยเว้ยทําไมล่ะจิအေးဘယ်လိုနော်အေးရန်တော့ GoPro ကိုဝါတက်ဆိုင်တော့ပြန်မင်းမင်းကြီးမင်းကြီးသေးတယ်ရောအေး nice မရှိဘူးတွေ့လားအေးဒီထဲမှာပြောရနော်ပြန်ထုတ်လိုက်တော့မသိဒီမှာတော်တော်မှောင်နေတာဒီမှာမှောင်တာဘယ်လိုပြရမလဲမသိမှောင်မဲနေတာပဲဒါပေမဲ့ဒီက live source ကိုဒီဒီနောက်မှာဒီမှာဒီထဲမှာကြာအရန်လင်းနေတယ်တွေ့လားမင်းသား live source ရှိတော့ tracking တွေမှာပြောက်သွားတယ်အဲ့မစိုးဘူးမင်း iPhone တော့မရဘူး iPhone တော့ဒီထဲမှာဆိုအေးဟုတ်တယ် iPhone တော့အဲ့ထဲမှာမရဘူးน้อยเสียท่าเลยกล้องมันก็ย่าเลยสอบายบายจองอ้าตึนไล่ป่าวมั้ยอ้าตึนพี่แล้วกูรอเสียอ่ะจองเปลี่ยนรีทันเปลี่ยนมั้ยล่ะไม่เปลี่ยนมั้ยล่ะไม่ติดดีดิปิซี้ดีริโอเทชาออร์แกไนซ์เอาไปเต็นน่ะมันดูโหมแม่หาดิไปทุบพี่แล้วจันทร์นี้อกปูขึ้นมาเปลี่ยนเต็นหาเลยมั้ยพี่ออกมาตั้วรีทันน้อมมาเปลี่ยนแท้อ่ะอึนปีเลยป่ะสอငငယ်ပြန်လာတော့စောင့်လိုက်ပါမယ်ငငယ် reaction ကိုကျွန်တော်စောင့်ကြည့်တယ်ပြီးရင်ကျွန်တော်ဒီဟာလေးနည်းနည်း click လာအောင်ပါမယ်နော်ကျွန်တော်ရဲ့ဟာလေးဖြစ်သွား click လာအောင်ဘယ်လိုနေလဲငယ်ဘယ်လိုလဲပြရပြရဆောက်ပါဆောက်ပါအားဒီစက်ကျွန်တော်စောင့်ကြည့်တာချက်ပြတာ you know shopping trips manicures and I enjoy maybe in a TV commercial but in real life no one gets under their daughter's skin like a mom. Daddy got it. Yeah, the team you know what I'm supposed to do just forget it. Forget the thing she said to her. Sala garo. Oh. You said your piece. You had a thing to say. Props to you by the way. Then you have. They'll work it out. So ကြိုက်ကြိုက်ပါမယ်ကျွန်တော်စဉ်းစားနေပါ creator combo ကြီးကိုကျွန်တော်သိမကြိုက်ဘူး။ဘာလို့လဲဆိုတော့သူ့မှာတကယ်တန်ဖိုးရှိရတာဆိုလို့ mic တစ်လုံးပဲရှိရပါတော့။ mic ကလည်းကျွန်တော်ရိုက်တဲ့ပုံစံသိရတဲ့အမှအရင်က iPhone နဲ့တော့ကျွန်တော် mic မှမသုံးနိုင်ဘူး။ So mic ကကျွန်တော်လိုမယ်မထင်။ So mic နဲ့ဆိုလို့ချင်းဘာလိုမျိုးဆက်လုပ်လို့ရလဲဆိုတော့ပို့ပြီးတော့ creative ဖြစ်အောင်ဆက်လုပ်လို့ရပါတယ်။တင်မလားတနေရာမှာထားခဲ့ပြီးတော့အဝေးကြီးထွက်သွားပြီးတော့စကားပြောရတော့ပါတော့အဲ့လိုမျိုးလုပ်လို့ရတယ်။ပြန် interview လုပ်လို့ရမှာမိုင်းနေတယ်ဆိုစဉ်းစားလိုက်ပါဦးဒီခါလေးကြည့်တယ်မနေ့ကညနေတော့ကျွန်တော်တေချာ moment on true ပေါ့နော်ကျွန်တော်ရဲ့တကယ် daily life မှာဒီအသုံးဝင်မယ်ဆိုတော့ကြည့်ရမှာနော်တော့ဒါတော့ iPhone က mic ပေါ့နော် iPhone က mic ရဲ့ iPhone ကရုပ်တယ်ဆိုတော့ကျွန်တော်အခု edit လုပ်ပြီးသွားပြီပေါ့နော်ဘာကွာလဲဆိုတော့ဘာမှတော့မကွာiPhone ထက်နည်းနည်းလေးတော့ပိုကောင်းတယ်လို့တော့ပြောလို့ရတယ်ဗျာ။ဒါပေမဲ့အဲ့လိုမျိုးပြောလို့လည်းမရပြန်။တူလားဆိုတော့လည်းမတူပြန်ဘူးလေ။ဆိုတော့အခု edit လုပ်ကြည့်ရတော့ကျွန်တော်က footage ဒီ quality ဆိုလို့ရှင်တော့ဒီ Osmo Pocket ကိုတော်တော်တော်ကြိုက်တယ်ပို့ပြီးတော့ဘာလို့လဲဆိုတော့ပို့ပြီးတော့ဟိုကြည့်ရတာဆွဲဆောင်မှုရှိတယ်ဆိုကျွန်တော်ထင်တယ်ဗျာ။ဆိုတော့အခုကတော့ဒါအားအကြောင်းကိုကျွန်တော်အခု iPhone နဲ့ပြန်ရကြည့်ရအောင်ဗျာ။ဆိုတော့တခုရှိရတော့stabilization ပိုကောင်းတယ်ဒီကောင်က iPhone ဆိုလို့ရှိရင်နောက်ထပ်တပ်ပါတီတစ်ခုထပ်ပြီးတော့ tripod တစ်ခုထပ်တက်တော့မှကောင်းသွားတာပေါ့ဒီဇိုင်းဖုန်းကိုဒီဇိုင်းကိုဒီကျွန်တော်တို့ဖုန်းကိုဒီဇိုင်းကိုင်တာပေါ့နော်ဆိုဆိုရင်လမ်းလျှောက်နည်းနည်းလေးတုံတယ်အဲ့တစ်ခုနောက်တစ်ခုကကျတော့ကိုယ့်ရုပ်ကိုပြန်မြင်ရတယ်ဒီကောင်ကကိုယ့်ရုပ်ကိုအောက်မှမြင်နေရတော့ composition ချိန်ရတွေ့တယ် iPhone ကကျတော့တစ်ခုမရှိရမကောင်းတာကျွန်တော်က pro max ဆိုတော့ဗျာအရင်ကြီးရကြီးရကျွန်တော်လမ်းမှာရနေလို့ရှိရင်အရှိရအကုန်လုံးမြင်နေရတယ်ဆိုတော့အဲ့လိုမျိုးပေါ့နော်လမ်းမှာသွားကြရင်သွားနေလို့ရှိရင်အရှိရလူတွေကကျွန်တော်ဆောက်ကကြီးမြင်နေတာကျွန်တော်တရားမမြင်ရတာပေါ့နော်အဲ့ယူကျွန်တော်မကြိုက်တော့ကြတော့လူကြီးမဆိုင်ဘူးလို့ထင်တယ်ပေါ့နော်ကျူးကျူးကျဲကျဲကြီးဖြစ်တယ်ပေါ့နော်နေရာတစ်ခုလည်းဝင်သွားတော့ပေါ့ဒီကောင်ဆိုလို့ရှိရင်ဗျာကျွန်တော် vlog ရနေမှတော့တည်တယ်ဒါပေမဲ့ဘယ်သူမှမမြင်ရအောင်ကျွန်တော်ရုပ်ကိုတည်အောင်ကျွန်တော်လည်းမြင်နေတာဗျာပြီးတော့ပို့ပြီးတော့ဒီကောင်က size ရှိရဆိုရင်ကပို့ပြီးတော့ချောင်းလေးတေးလေးဆိုတော့ပို့ပြီးတော့ဒီမှာပညာဖတ်ပြီးရိုက်လို့ရတာပေါ့အဲ့မျိုးနေပေါ့နော်ဒီကောင်ကတော့နည်းနည်းဖုန်းကြီးကတော့ကျူးကျူးကျဲကျဲကြီးကိုဆန်တယ်အဲ့ဒီခုကိုဖျောက်ကျင်လို့ပဲကျွန်တော်က live ပြီး solution နဲ့ရှာတယ်ဟုတ်နော်ဆိုတော့ GoPro ကတော့ဒီ vlog ရဲ့အရှိ vlog တစ်ခုကကျွန်တော် no ဟူသွားတဲ့ဟာ GoPro မှာရိုက်ထားပါဘူး no ဟူ new york ဆိုတဲ့ဟာပေါ့နော်အဲ့ဒါ GoPro နဲ့ရိုက်ထားတယ်ဆိုတော့အဲ့ဒါကြီးရော
ဒီဟာမဝဲခင်ကျွန်တော်နောက်ဆုံးအနေနဲ့ GoPro တုံးကြည့်ရပါတော့ဆိုတော့ဆိုးတာမဆိုးဘူးသူ့ဟာနဲ့သူ့ပေါ့နော်မတူဘူးဒါပေမဲ့လည်း GoPro မှာတစ်ခုလုံးလို့မရတာကဒီ focal lens ချိန်လို့မရဘူးပြီးတော့မျက်နှာဝါးတယ် background ရံပူကြီးနေလို့မျိုးဖြစ်တယ်ပြီးလိုးလိုက်လုံးဝမရလိုးလိုက်တော့ညနေဆောင်းဝမ်းနေဝင်သွားရတယ်ဟို night shade ထားပြီးတော့လုံးဝအောင်ကြည့်လို့မကောင်းလို့ပေါ့နော်လို့မျိုးဖြစ်ရှိရယ် iPhone ကတော့လိုးလိုက်အရင်ကောင်းတယ်ဒါပေမဲ့ iPhone နဲ့ပိုကောင်းတယ် Osmo Pocket ကပိုကောင်းတယ်ပိုကျန်းတယ်ဘာလို့ဆိုတော့ဘူးလို့ဆိုတွေ့ရှိချက်တွေကဒါကြီးပဲဖြစ်ပါတယ်ဆိုတော့မနေ့ကညကျွန်တော် moment true ပေါ့နော်ကျွန်တော်ရဲ့တကယ် daily life ရတဲ့ daily flow ရတဲ့ပုံစံမျိုးကျွန်တော်ပြန်ရကြည့်ပါမယ်